အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်တနင်္လာနေ့ကနေပြီးတော့လာမယ်9ရက်နေ့ထိတနင်္လာနေ့ထိတပတ်တာမှာတွေ့ကြရမယ့်ကံကြမ္မာတွေကိုဟောကြားပေးမှာဖြစ်ပါတယ်ဥစွာအနေနဲ့တနင်္လာသာသမီတွေရဲ့ကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်တနင်္လာသာသမီတွေအနေနဲ့ဒီတပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကလာဘလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်လာဘလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသာသမီတွေအနေနဲ့ဒီတပတ်တာကာလထဲမှာကိုယ်အနေနဲ့အေးဆက်တဲ့အရာမျိုးတွေနဲ့အဓိကထိတွေ့တာမျိုးအေးဆက်တဲ့အရာမျိုးတွေနဲ့ထိတွေ့တယ်ဆိုတာဘယ်လိုပုံစံမျိုးကိုပြောချင်တာလဲဆိုရင်ကိုကအလုပ်လုပ်တယ်အလုပ်နဲ့ပတ်သက်ပြီးတော့အေးဆက်ဆက်ကြီးအဖြေကိုလည်းတိကျမသိရဘူးအဆင်ပြေမှာလားမပြေဘူးလားလုပ်ငန်းတွေကလည်းတိတ်ပြီးတော့အဆင်မပြေလားလုပ်ငန်းတွေကပါးပါးနေတာမျိုးအေးဆက်နေတာမျိုးအဲ့ဒါမျိုးကိုပြောချင်တာလူမှုပေါင်းစည်းဆက်ဆံရေးတို့လည်းအဲ့ဒီလိုပဲကိုကခင်မင်တော့တစ်ဖက်ရဲ့တုံ့ပြန်မှုတွေကလားအေးအေးဆက်ဆက်တွေဖြစ်နေကြတာမျိုးအဲ့တော့အရာအလုံးမှာအေးဆက်ချင်းမျိုးတွေနဲ့အဓိကထိတွေ့ရတတ်တဲ့ကာလအဲ့တော့ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့အေးဆက်မှုတွေနဲ့ပဲအဓိကထိတွေ့ရဖို့ရှိတဲ့အတွက်မိမိအနေနဲ့ကိုယ့်ရဲ့စိတ်အာရုံတွေကိုလွင်ပါလို့မရဘူးစိတ်ခံစားမှုနောက်ကိုလိုက်ပါလို့မရတဲ့ကာလလို့ပြောချင်ပါတယ်စိတ်ခံစားမှုနောက်ကိုလိုက်ပါလို့မရဘူးဆိုတာကဟာပြင်းပါတယ်ကွာပါသွားလို့လိုက်မယ်ဒီရတော့တောက်လိုက်မယ်ဘယ်လိုလုပ်လိုက်မယ်ဘယ်လိုပြောပလိုက်မယ်အဲ့ဒါမျိုးတွေတော့လုပ်လို့မရတာအဲ့ဒါမျိုးပြောချင်တာစိတ်ခံစားမှုတော့ကိုလိုက်ပါလို့မရတဲ့ကာလလို့ပြောချင်ပါတယ်ပြီးတနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လို့စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာလုပ်ငန်းခွင်ထဲမှာလုပ်ငန်းအတိုင်းဆိုင်ကိစ္စမျိုးတွေပေါ်ပေါက်တက်တယ်မိမိကိုလိုက်ပြီးတုပပြိုင်ဆိုင်တာကိုကလိုက်ပြိုင်တာမျိုးမဟုတ်ဘူးကိုကကိုယ့်အလုပ်ကိုလုပ်တာဒါပေမဲ့ကိုကိုလိုက်ပြီးတော့ပြိုင်တာမျိုးတွေကိုခံရတတ်တယ်ပြီးတော့အထက်လူကြီးတွေနဲ့တွေ့ဆုံရတဲ့အရာတွေအထက်လူကြီးတွေကနေလုပ်ငန်းချပေးမဲ့အရာမျိုးတွေဆိုရင်လိုက်ပြီးတော့ရှင်းနေတာမျိုးတွေဖြစ်နေတတ်တယ်။ဒါပေမဲ့မကြပါဘူး။သူ့တန်နဲ့သူ့အကြောင်းနဲ့သူသွားပါလိမ့်မယ်။မိမိအနေနဲ့အရာကြီးကိုလိုက်ပြိုင်နေစရာ၊တူပနေစရာ၊ပြန်တိုက်ခိုက်စရာမလိုပါဘူး။ဒီတိုင်းလေးပဲသွားပါ။သူ့လမ်းသူသွားပါလိမ့်မယ်။ပြီးတော့တနင်္ဂနွေသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေအနေနဲ့လုပ်ငန်းခွင်ထဲမှာစီးပွားရေးနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းတိုးချက်ဖို့လုပ်ကန်တင်တဲ့ကာလလို့ပြောချင်ပါတယ်မိမိအနေနဲ့လုပ်ငန်းတွေကိုတိုးချက်မယ်ဆိုရင်အောင်မြင်မှုတွေရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ရှင်းလင်းမြှောက်နိုင်တဲ့သူတွေအကြံစီတစ်ကိုဖော်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရဝေးနဲ့ဆိုင်တဲ့ရှင်းလင်းမြှောက်နိုင်မှုမျိုးတွေကိုရှင်းလင်းမြှောက်နိုင်တင်ပါတယ်အကြံစီတွေကိုစိတ်ကူးဖော်ဆောင်တင်တဲ့ကာလဖြစ်ပါတယ်ကိုလက်ရှိလောက်ကန်နေရတဲ့နေရာမျိုးမှာပဲဆိုရင်တော့အဲ့ဒီရင်းနှီးနှုတ်နှံမှုတွေကိုမတိုးချဲ့တင်ပါဘူး။တခြားရဝင်းနဲ့ဆိုင်တဲ့အရာမျိုးတွေပဲတိုးချဲ့တင်တဲ့ကာလဖြစ်ပါတယ်။ပြီးတော့တင်မွေသားသမီးကြီးပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာပညာရေးအင်တာဗျူးနဲ့ပတ်သက်ရင်မလောက်ကန်တင်နေတဲ့ကာလအဖြေကောင်းတွေရလက်ကောင်းတွေမရနိုင်တဲ့ကာလလို့ပြောချင်ပါတယ်။နိုင်ငံခြားသွားမယ်လို့ကြံစီထားတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားခီးကိစ္စတွေအတွက်ကောင်းမွန်တဲ့ထောက်ပံ့တွေရဖို့ရှိတယ်အဓိကကဆွေမျိုးသားချင်းတည်းကနေပြီးတော့ထောက်ပံ့မှုတွေကောင်းကောင်းမွန်မွန်တွေကြီးမားမားတွေရဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ငွေကြေးကဏ္ဍနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့ငွေအဝင်ရှိတယ်လို့အထွက်လည်းများနေဖို့ရှိတဲ့ကာလဖြစ်ပါတယ်လက်ထဲမှာစုမီဆောင်မီကိုအတော်ကိုခက်ခဲနေတဲ့ကာလပါပဲကျန်းမာရေးနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေအနေနဲ့အေးမိတာမျိုးအဆုတ်နဲ့ပတ်သက်တဲ့ဝေဒနာမျိုးလေးတွေကြီးဆိုင်ပေးဖို့လိုပါတယ်ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာမိမိရဲ့စိတ်နှလုံးမွန်းကြတာမျိုးမောပန်းတာမျိုးအဲ့ဒီလိုဝင်တာမျိုးတွေခံစားဖို့အတွက်အကြောင်းရလက်တွေတွေ့ကြုံရဖို့ရှိပါတယ်ကိုယ့်ခြေသူနဲ့ကိုယ်နဲ့ကြားမှာစိတ်ပင်ပန်းရတဲ့အခြေအနေမျိုးတွေအများကြီးတွေ့ကြုံရဖို့ရှိတဲ့ကာလဖြစ်တဲ့အတွက်ဒီတစ်ပတ်တာကာလထဲမှာဖြစ်နိုင်မယ်ဆိုရင်မိမိအနေနဲ့အရင်စိတ်နှစ်မထားဖို့လိုအပ်တဲ့ကာလပါပဲစိတ်နှစ်မထားခြင်းဟာကိုယ့်အတွက်အကောင်းဆုံးဖြေစေတစ်ခုဖြစ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးအိမ်နောင်တွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးပိုင်းဆိုင်ရာအခက်အခဲလေးတွေဖြစ်ပေါ်တတ်တယ်ပေါ်ပေါက်တတ်ဖို့တဲ့ကာလတွေဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးတွေနဲ့6နဲ့8ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်အနီးအနားမှာရှိတဲ့အသက်အရွယ်ကြီးတဲ့သူတဦးဦးကိုဆေးဝါးလှူဒန်းပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိတင်မှာဖြစ်ပါတယ်ဗျာတနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြက We of Fortune လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ် We of Fortune လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအကြောင်းအရာအဆုံးကမိမိစီကိုအားလုံးမျက်မျက်တရတရနဲ့ရောက်ရှိတာမျို
ညာတာနဲ့ရောက်ရှိတဲ့အရာမှာကောင်းတာလားဆိုးတာလားအကောင်းတွေကိုပြောတာအဓိကကအကောင်းတွေမိမိစီကိုမျက်မျက်တာနဲ့ရောက်ရှိမဲ့ကာလဒီတစ်ပတ်တာကာလထဲမှာအလုပ်ကိစ္စတို့လည်းအဆင်ပြေမယ်ငွေကြေးအဆင်ပြေမယ်ကျန်းမာရေးအဆင်ပြေမယ်လူမှုပေါင်းသင်းဆက်ဆံရေးအဆင်ပြေမယ်အရာအလုံးဟာမျက်မျက်တာနဲ့ဝင်ဖို့ရှိတယ်အဲ့တော့မျက်မျက်တာနဲ့ဝင်ဖို့ရှိတယ်ဆိုတော့မိမိဘက်ကလည်းလိုက်နာရမယ့်အချက်တစ်ခုရှိတယ်အဲ့ဒါကတနင်္လာသားသမီးမိတ်ဆွေတွေအနေနဲ့မျက်မျက်တာနဲ့အကြောင်းအရာအလုံးကဝင်ဖို့ရှိတဲ့ကာလမှာမိမိရဲ့လုံဆောင်မှုတိုင်းရတယ်မျက်မျက်တာရှိနေဖို့လိုတယ်အလုပ်တွေပဲဖြစ်လုံနေတယ်အပေါင်းသင်းမိတ်ဆွေတွေကလာတယ်အဲ့ဒီအပေါင်းသင်းမိတ်ဆွေတွေအချိန်မပေးနိုင်ဘူးအလုပ်ကပဲနံပါတ်1အရေးကြီးတယ်အဲ့လိုမျိုးလုပ်လိုက်မယ်ဆိုရင်အစောအဟာကကိုယ်စီကိုရက်တန်သွားလိမ့်မယ်ပြက်ဆဲသွားလိမ့်မယ်ငွေကြေးနောက်ကိုပဲလိုက်နေတယ်ကိုယ့်ရဲ့မိသားစုဆွေမျိုးအတိုင်းဝိုင်းနဲ့အချိန်မပေးနိုင်ဘူးအဲ့လိုမျိုးဆိုရင်လည်းလုပ်လို့မရဘူးအဲ့တော့ဒီတစ်ပတ်တာကာလထဲမှာအကြောင်းအရာအစုံကကောင်းမွန်စွာနဲ့မျက်မျက်တာနဲ့ကိုယ့်စီကိုလာဖို့ရှိတယ်လို့မိမိကလည်းမျက်မျက်တာနဲ့လောက်ကင်ဆောင်ရနေဖို့လိုတဲ့ကာလဖြစ်ပါတယ်။ပြီးတော့တနင်္လာသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလောက်လို့ဆိုတာတနင်္လာသားသမီးတွေနေတဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာမိမိနဲ့အတူတွဲဖက်ပြီးလောက်ကင်ရတဲ့မိတ်ဆွေအပေါင်းအသင်းတွေနဲ့တယောက်နဲ့တယောက်အဖေးယူမျှတာနေဖို့ရှိတယ်လို့ကိုယ့်ရဲ့လိုအပ်ချက်တွေကို तू ကဖြည့်ဆည်းပေးတယ်သူ့ရဲ့လိုအပ်ချက်တွေလည်းကိုယ်ကဖြည့်ဆည်းပြီးတော့ဖြတ်တန်းပေးရဖို့ရှိတယ်လို့နောက်တစ်ခုကအထက်လူကြီးအရင်အဆင်မပြေတာမျိုးတွေဖြစ်နေတဲ့အထက်လူကြီးမျိုးတွေနဲ့အဆင်ပြေတတ်တယ်။ပြီးတော့ကိုယ်လုပ်ကင်ကျင်တဲ့လုပ်ငန်းမျိုးတွေကိုထိတွေ့လုပ်ကင်ခွင့်ရမယ်ကာလလို့ဖြစ်ပါတယ်။တခုရှိတာကလုပ်ငန်းခွင့်ထဲမှာဗိုလ်ဟူသားသမီးနာမည်မှာတောက်ကြနံပါတဲ့သူမျိုးဗိုလ်ဟူသားသမီးနာမည်မှာကတောက်ကြပါလားတယောက်တည်းကိုပြောတာနော်တောက်ကြဗိုလ်ဟူလို့ပြောတာမဟုတ်ဘူးဗိုလ်ဟူသားသမီးနာမည်မှာတောက်ကြပါတာမျိုးရှိတယ်ဆိုရင်အဲ့ဒီလူမျိုးတွေနဲ့ထိတွေ့ဆက်ဆံတဲ့အပိုင်းမှာကယူဆိုင်ပေးဖို့လိုပါတယ်။သူတို့ရဲ့လုပ်ငန်းပိုင်းဆိုင်ရာတွေပါတယ်ကိုကကူညီပြီးတော့တွားလုပ်လိုက်တဲ့အရာမှာအမားတွေဖြစ်တတ်ပါတယ်။ပြဿနာလေးပေါ်ပေါက်တတ်ပါတယ်။ပြီးတော့တနင်္လာသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်တစ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်တစ်အကြံစီအစ်တစ်တွေကိုအများဆုံးစတင်လို့ရတဲ့ကာလလည်းဖြစ်ပါတယ်။ငွေကြေးကဏ္ဍပတ်သက်တော့ဒီတစ်ပတ်တာကာလထဲမှာငွေကပုံမှန်အတိုင်းလေးပဲဝင်နေဖို့ရှိပါတယ်။အရင်နဲ့လောဘကြီးလို့မရသလိုမဝင်တာမျိုးလည်းမဟုတ်ပါဘူး။စုလဲစုမိဖို့ရှိနေတဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာပညာရေးနဲ့ပတ်သက်ရင်တော့စတင်လို့မကောင်းသေးပဲနဲ့အလုပ်ကိစ္စအင်တာဗျူးတွေဖြေဆိုမဲ့ဆိုရင်တော့အကူအညီကောင်းတွေထောက်ပံ့ကောင်းတွေရဖို့ရှိလို့စတင်လို့အများဆုံးကောင်းတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားသွားမယ်ဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာမိမိပါနိုင်တဲ့ကိုကရွေးချယ်ထားပြီးဝိုင်းကိုအတွက်အခွင့်အလမ်းတွေအဆင်ပြေပါတယ်ဆိုတဲ့လူမျိုးတောင်မှဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားကိစ္စတွေလွဲချော်တာမျိုးတွေဖြစ်သွားတတ်ပါတယ်။အဲ့တော့အခုမှစတင်မယ်သူမျိုးတွေဆိုတော့မစတင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်။ကျွန်မရင်းနဲ့ပတ်သက်ရင်တော့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာဝမ်ပိုက်ပိုင်းအစာမကြေတာမျိုးတွေအဲ့ဒီလိုဝေဒနာမျိုးတွေအသေးစားလေးတွေခံစားဖို့ရှိတဲ့ကာလဖြစ်ပါတယ်။ငယ်ရွယ်သူတင်းလာသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာတယောက်နဲ့တယောက်သွားတဲ့လမ်းကြောင်းမှာအများအန်းစကားများရတာမျိုးအတိုက်ခိုက်လေးတွေဖြစ်တာမျိုးတွေဖြစ်ပေါ်ရှိပါတယ်။ပြီးတော့ခရီးအတူသွားရင်လည်းပြဿနာပေါ်ပေါက်တတ်ပါတယ်။ဒါကငယ်ရွယ်သူတင်းလာသားသမီးတွေရဲ့အခြေရေးပါ။အိမ်ထောင်တဲ့တင်းလာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာနောက်ထပ်ရဝေးခီးမျိုးကိစ္စမျိုးလေးတွေသွားရတာမျိုးတွေကြုံရဖို့ရှိပါတယ်။အဲ့ဒီရဝေးခီးကမိမိရည်ရွယ်ထားတဲ့အရာ၊ရည်မှန်းထားတဲ့အရာနဲ့သက်ဆိုင်တာမျိုးတွေဖြစ်နေတတ်ပါတယ်။ထိုးမယ်ဆိုရင်တော့တင်းလာသားသမီးတွေနဲ့ခွန်နဲ့တုံညာကိုပအောင်ထိုးပေးပါရရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖျားစင်ကိုတန်ရှင်းရေးပြုလုပ်ပြီးတော့မိမိရဲ့လိုအပ်ချက်တွေကိုတည်တည်ချာချာလေးလေးနဲ့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်တာရရှိစေမှာဖြစ်ပါတယ်ဗျာအင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကချယ်ရီယောလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်Cherry လို့ခေါ်တဲ့နမိတ်ကပ္ပကြီးဆိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအတိုက်ခိုက်တွေကိုယ့်ကိုမနာလိုခြင်းတွေအဲ့ဒီအရာတွေနဲ့အတူရုန်းကန်ပြီးတော့ကိုယ့်ရဲ့ရည်ရွယ်ချက်တွေရည်မှန်းချက်တွေပြည့်စုံမဲ့ကာလဒီကာလထဲမှာမိမိအနေနဲ့ချောချောမွေ့မွေ့နဲ့အစဉ်ချောပြီးတော့သွားမဲ့ကာလမျိုးတော့မဟုတ်ဘူးရည်ရွယ်ချက်ရည်မှန်းချက်တွေကတော့ပြည့်ဖို့ရှိတယ်ဒါပေမဲ့တစ်ခုရှိတာကအတိုက်ခိုက်တွေမနာလိုခြင်းမျိုးတွေကိုယ့်ကိုဝိုင်းဝန်းချောင်မြောင်းပြဿနာရှာခြင်းမျိုးတွေအဲ့လိုမျိုးတွေနဲ့အတူကိုကကြော်ဖြတ်ပြီးတော့ရည်ရွယ်ချက်ရည်မှန်းချက်တွေနေရာကိုပြေဝစေမှာအဲ့တော့အလုပ်ကင်မဲ့ဖြစ်စေလုပ်ငန်းခွင်ထဲမှာပဲဖြစ်စေစီးပွားရေးပိုင်းမှာဖြစ်စေလူမှုပေါင်းသင်းဆက်ဆံရေးပဲဖြစ်စေအတိုက်ခိုက်တွေခံရဖို့ရှိတယ်ဒီကာလထဲမှာတိုက်ခိုက်ခြင်းတွေအဓိကတွေ့ကြုံရဖို့ရှိတယ်ဒါပေမဲ့မိမိအနေနဲ့အဲ့ဒီအတိုက်ခိုက်တွေကိုအနေနဲ့ရှင်းဆိုင်ပြီးတော့က
ကိုရည်ရွယ်ထားတဲ့အရာရည်မှန်းထားတဲ့အရာအတိုင်းကိုသွားပါပြေဝဖို့အောင်မြင်ဖို့ရှိပါတယ်အတိုက်ခိုက်တွေမှာကြာရှုံးသွားရင်တော့အဆင်မပြေနိုင်ပါဘူးအဲ့တော့အင်္ဂါသားသမီးတွေဒီတစ်ပတ်တာကာလတွေမှာအဓိကကဇွဲရှိဖို့ကြံ့ကြံ့ခံနိုင်ဖို့အရေးကြီးတဲ့ကာလဇွဲရှိမယ်ကြံ့ကြံ့ခံနိုင်မယ်ဆိုရင်ကိုရည်ရွယ်တဲ့အရာတွေကျင်းတည်ပြေဝမယ်ကာလလို့ပြောလို့ရပါတယ်ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လုပ်လက်စားအင်္ဂါသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာလုပ်ငန်းခွင်ထဲမှာကိုကအားစိုက်တာကနည်းနည်းပြေဝသွားတဲ့အခြေအနေမျိုးတွေကများများဖြစ်နေတတ်တယ်အဓိကကဘယ်အပိုင်းနဲ့အဓိကသက်ဆိုင်နေရလဲဆိုရင်လုပ်ငန်းခွင်ထဲမှာကိုလုပ်ကံရတဲ့အရာတွေအားလုံးကိုကဘာကိုရည်ရွယ်တယ်ကိုဘာကိုလိုချင်တယ်မရာထူးတိုးဖို့လိုချင်တယ်ဌာနကောင်းပြောင်းရွှေ့ဖို့လိုချင်တယ်ဒါမှမဟုတ်အရင်ကအဆင်မပြေတဲ့အထက်လူကြီးရဲ့အဆင်ပြေခြင်းကိုရရှိချင်တယ်မိမိရဲ့စိတ်ထဲမှာအဆင်ပြေမယ်ကျင်းတည်ရမယ်ငါလိုချင်တဲ့အရာတွေကျင်းတည်ဖြစ်မယ်ဆိုတော့စိတ်ပါဝါနဲ့ဖြတ်တန်းနိုင်မယ်ဆိုရင်ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာနံပါတ်1လို့ပြောလို့ရပါတယ်မိမိရဲ့စိတ်ပါဝါပိုင်းမှာနှိတ်ကျနှုတ်နှဲနေရင်တော့အဆင်မပြေနိုင်ပါဘူးအဲ့တော့စိတ်ပါဝါပိုင်းမှာကျင်းတည်ဖြစ်မယ်ရမယ်အဲ့ဒီလိုစိတ်မျိုးတွေးထားဖို့အရေးကြီးတဲ့ကာလဖြစ်ပါတယ်ပြီးတော့အင်္ဂါသားသမီးရှင်နိမြနယ်ကျင်းတဲ့သူတွေအကြံတီတက်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကတော့ရဝင်းနဲ့ဆိုင်တဲ့ရှင်နိမြနယ်မှုမျိုးတွေတော့ပြုလုပ်တဲ့ကာလဖြစ်ပါတယ်။ငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်တော့ဒီတစ်ပတ်တာကာလထဲမှာငွေအဝင်နည်းနေသလိုအထွက်လည်းမရှိသလောက်ဖြစ်နေမဲ့ကာလဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံမဲ့သူမျိုးတွေဆိုရင်တော့နိုင်ငံခြားသွားပြီးပညာသင်ယူမဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအကောင်းဆုံးစတင်တင်တဲ့ကာလအကောင်းဆုံးအဖြေမျိုးတွေရရှိမဲ့ကာလဖြစ်ပါတယ်။အလုပ်ကိစ္စအတွက်အင်တာဗျူးသွားရောက်ဖြေဆိုမယ်ဆိုတော့ဒီတစ်ပတ်တာကာလထဲမှာအလုပ်ကိစ္စအဆင်မပြေနိုင်ပါဘူးမိမိအနေနဲ့မဖြစ်မနေအင်တာဗျူးသွားပြီးဖြေဆိုရဖို့ရှိတယ်ဆိုရင်တော့အပြာရောင်လက်ကင်ပွားလေးတစ်ထည့်ဆောင်သွားဖို့လိုအပ်ပါတယ်နိုင်ငံခြားသွားရောက်ဖို့ကြံစီထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာအင်္ဂါသားသမီးတွေအနေနဲ့နိုင်ငံခြားကံကအရန်ကိုကောင်းမွန်နေတဲ့ကာလဖြစ်လို့ဒီတစ်ပတ်တာကာလထဲမှာအမြန်ဆုံးစတင်ဖို့လိုတဲ့ကာလလည်းဖြစ်ပါတယ်ကျမရင်းနဲ့ပတ်တိုင်းတော့အင်္ဂါသားသမီးတွေနဲ့ကိုလက်ကြိုက်ခဲနာကျင်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမှာမိမိချစ်သူကိုမိမိအနေနဲ့ကောင်းမွန်စွာကင်တွယ်နိုင်တဲ့ကာလဖြစ်ပါတယ်။ဒီတစ်ပတ်တာကာလမှာကိုလိုချင်တဲ့အရာတွေကိုပြောချင်တဲ့အရာတွေတစ်ဖက်ကကိုယ့်ရဲ့ချစ်သူကနာခံတာမျိုးကိုလိုချင်တဲ့အရာတွေဖြည့်ဆည်းပေးတာမျိုးတွေနဲ့ဖြတ်တန်းဖို့ရှိပါတယ်။ဒီတစ်ပတ်တာကာလမှာအချစ်ရင်းကံကောင်းမွန်နေတဲ့ကာလလို့ပြောလို့ရပါတယ်။အိမ်အောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီဘက်တာကာလာနဲ့မှာကိုယ့်ရဲ့အိမ်အောင်ဘက်နာမကျန်းဖြစ်တာမျိုးလေးတွေတွေ့ကြုံရဖို့ရှိပါတယ်။ဒါပေမဲ့အရင်ဆိုရင်စိတ်ပူစရာမျိုးတော့မဟုတ်ပါဘူး။ထီထိုးမယ်ဆိုရင်တော့အင်္ဂါသားသမီးတွေနဲ့ခွန်နဲ့တစ်ကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကတော့လမ်းပေါ်မှာရှိနေတဲ့တောင်းရမ်းနေတဲ့သူတို့ကိုအာလူးကျော်လှူဒန်းဒါနကျွေးမွေးဒါနပြုပြီးတော့မိမိရဲ့လူအင်းစန္ဒာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိစေမှာဖြစ်ပါလေဗျာဘုရုသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြကတెంပရက်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါလေတెంပရက်လို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့အတွက်ဘုရုသားသမီးတွေအနေနဲ့ဒီဘက်တာကာလာထဲမှာကိုဖြစ်ချင်တဲ့အရာတွေကိုရကျင်တဲ့အနေထားမျိုးတွေအတွက်စောင့်ဆိုင်းခြင်းဟာကိုအတွက်အကောင်းဆုံးအခြေအနေတစ်ခုကိုပေးဆွမ်းမဲ့ကာလာဖြစ်ပါတယ်မိမိအနေနဲ့ဒီဘက်တာကာလာမှာစောင့်ဆိုင်းဖို့လိုပါတယ်စောင့်ဆိုင်းဖို့လိုတယ်ဆိုတာကိုကဘလို့အရာမျိုးကိုလုပ်ကြနေကိုလိုချင်တဲ့အရာတွေမြစ်လွင်တောင်းရမ်းသူတွေမရှိရင်တော့ဘယ်လိုလုပ်အောင်လဲတောင်းရမ်းတဲ့သူမရှိဘူးဆိုရင်တော့မိမိအနေနဲ့ကိုယ့်ရဲ့အနေနာမှာကျွေးမွေးဒါနပြုလို့ရတဲ့သူမျိုးတွေကိုကျွေးမွေးဒါနပြုပေးလိုက်ပါနော်အစောကဒါကအင်္ဂါသားသမီးတွေအတွက်ရည်ရအောင်ပြောပြပေးရပါနော်အဲ့တော့ဘုရုသားသမီးတွေနဲ့ဒီဘက်တာကာလာထဲမှာမိမိအနေနဲ့တီးခံဆောင်တိုင်းခြင်းကကိုယ့်အတွက်ရလက်ကောင်းနေစီကိုဆွဲခေါ်သွားဖို့ရှိတဲ့ကာလာအဲ့တော့အလောတကြီးနဲ့ဘာမှသွားလုပ်လို့မရဘူးမိမိအနေနဲ့ဖြစ်ချင်စိတ်တွေအရန်များပြီးအလောတကြီးနဲ့သွားလုပ်မယ်ဆိုရင်ရလက်စိုးတွေနဲ့တွေ့ကြုံရတတ်တယ်ဒီဘက်တာကာလာထဲမှာအကောင်းဆုံးတဲတော့ကလမ်းညွှန်ထားတဲ့အရာကဆောင်တိုင်းခြင်းပဲမိမိအနေနဲ့ကိုကဘာကိုလိုချင်လဲတွေ့တဲ့အနေထားကြုံတဲ့အနေထားအဲ့ဒီစီးကြောင်းတွေအတိုင်းစီးမျောပြီးလိုက်ပါသွားလိုက်အဆင်ပြေဖို့ရှိတယ်အဲ့လိုမဟုတ်ပဲနဲ့ကိုကအရန်ကြီးကိုအားရထက်အင်းနေထက်အရန်ကြီးကိုကိုလိုချင်တဲ့အရာတော့အားအင်းနေနဲ့အင်းတိုက်အားတိုက်နေနဲ့လောက်ကင်မယ်ဆိုရင်အ
အဲ့ဒါကလွဲချော်မှုတွေစီကိုဆွဲခေါ်သွားလိမ့်မယ်အဲ့တော့ဒီတစ်ပတ်တာကာလတဲ့မှာစောင့်ဆိုင်ဖို့လိုအပ်ပါတယ်ပြီးတော့ဗုဒ္ဓဥသာသမီဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လို့စားဗုဒ္ဓဥသာသမီတွေနဲ့ဒီတစ်ပတ်တာကာလတဲ့မှာလုပ်ငန်းခွင်တွေမှာပြဿနာရံဖြစ်တာမျိုးခိုက်ရံဖြစ်တာမျိုးတွေကြုံရတဲ့စကားများတဲ့အခြေအနေမျိုးတွေနဲ့ရှင်းဆိုင်ရဖို့ရှိပါတယ်အဲ့တော့တက်နိုင်ဆုံးပြဿနာနဲ့တွေ့ကြုံမဲ့အကြောင်းအရာတွေကိုရှောင်ဖို့လိုအပ်ပါတယ်ပြီးတော့ဗုဒ္ဓဥသာသမီကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလတွေမှာမိမိရဲ့လုပ်ငန်းကိုဌာနဆိုင်ရာဘိုင်းဆိုင်ရာတွေနဲ့ပတ်သက်ပြီးတော့ညှိစွမ်းတာမျိုးပြဿနာတက်တာမျိုးတွေကြုံရဖို့ရှိပါတယ်။အဲဒီတော့မိမိရဲ့အနေနဲ့ဌာနဆိုင်ရာနေနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းရမယ့်အကြောင်းအရာတွေရှိတယ်ဆိုရင်စောစောစီစီဖြည့်ရှင်းထားဖို့လိုအပ်ပါတယ်။မဟုတ်ရင်အဲဒီဟာကပြဿနာဖြစ်တတ်တဲ့ကာလဖြစ်နေပါတယ်။ပြီးတော့ဗုဒ္ဓဥသာမီငွေကြေးကန်နဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလတွေမှာငွေကြေးအထွက်များနေဖို့ရှိတဲ့ကာလဖြစ်ပါတယ်။ရှင်နေမြုံနယ်ကျင်တဲ့သူတွေအကြံတီအစ်စ်ကိုပေါ်ဆောင်ကျင်တဲ့သူတွေအနေနဲ့ကတော့ရှင်နေမြုံနယ်မှုအစ်စ်အကြံတီအစ်စ်တွေကိုအများဆုံးစတင်တာတဲ့ဆိုင်ရင်မိမိအနေနဲ့ပေါ်လာတဲ့အခွင့်အလမ်းလေးကိုစောင့်ကြည့်ပြီးတော့လိုက်ပါလှုပ်ဆောင်တင်တဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေကိုရှောင်ကျင်ထားဖို့လိုအပ်ပါတယ်ဒီတစ်ပတ်တာကာလထဲမှာရလက်ကောင်းနေရဖို့မရှိပါဘူးနိုင်ငံခြားကိစ္စနဲ့ပတ်သက်ရင်တော့အမျိုးသမီးတယောက်ရဲ့အကူအညီပေးမှုရရှိဖို့ရှိပါတယ်ပြီးတော့မိမိကလည်းလောက်ကမ်းမဲ့ကိစ္စမှာနိုင်ငံခြားကိစ္စနဲ့ပတ်သက်ပြီးတော့လောက်ကမ်းမဲ့ဆိုရင်အမျိုးသမီးတွေနဲ့ပတ်သက်ပြီးလောက်ရမယ့်နေရာမျိုးတွေဆိုရင်တော့လှုပ်ဆောင်တင်တဲ့ကာလဖြစ်ပါတယ်ဘယ်လိုပုံစံမျိုးကိုပြောတာလဲဆိုရင်ကိုသွားပြီးတော့အမေကုမ္ပဏီအေဂျင့်ကိုလိုက်ကူညီပေးမဲ့သူမျိုးနော်ပတ်စပို့ကိစ္စဗီဇာကိစ္စဟိုကအလုတ်ခေါ်စားတဲ့အရာရာပေါ့နော်အဲ့ဒီဟာတွေကိုလိုက်ပါလှုပ်ဆောင်မဲ့သူမျိုးကအမျိုးသမီးဆိုရင်ကိုယ်နဲ့လှုပ်ဆောင်တင်တယ်လို့ပြောတာပါကျမ်းမာရေးနဲ့ပတ်သက်ရင်တော့ဗုဒ္ဓဟူးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာခါနာခါကြိုက်တဲ့ဝေဒနာမျိုးလေးခံစားဖို့ရှိပါတယ်ငယ်ရွယ်သူဗုဒ္ဓဟူးသားသမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ကိုယ်ချစ်သူအပြင်နောက်ထပ်အချစ်သစ်မျိုးတွေပေါ်ပေါက်တတ်ပါတယ်ကိုယ်ကိုချစ်ခင်တာမျိုးတွေမျက်နာပွင့်လန်းတဲ့အနေအထားမျိုးတွေတွေ့ကြုံဖို့ရှိပါတယ်ဒီတစ်ပတ်တာကာလထဲမှာဗုဒ္ဓဥသာသမီတွေအနေနဲ့မျက်နာပွင့်လန်းနေတဲ့ကာလမျိုးဖြစ်တဲ့အတွက်အခြေရင်းနဲ့ပတ်သက်ရင်တစ္ဆာရှိရှိနဲ့ဖြတ်တန်းဖို့လိုအပ်ပါတယ်မဟုတ်ဘူးဆိုရင်တော့အခြေရင်းပိုင်းမှာပြဿနာလေးတွေအဖို့ထစ်လေးတွေနဲ့ဖြတ်တန်းရတတ်ပါတယ်တရားနဲ့တရားဝင်တိုးတာတွေတဝင်တိုးတဲ့ကိစ္စမျိုးတွေနဲ့အမြဲတမ်းဖြည့်ရှင်းပြီးတော့ဖြတ်တန်းဖို့ရှိတဲ့ကာလပါပဲအိမ်အောင်တဲ့ဗုဒ္ဓဥသာသမီတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ရင်စဉ်းစားစရာကိစ္စမျိုးလေးပေါ်ပေါက်တတ်တယ်ဆုံးဖြတ်ချက်ချစရာကိစ္စတွေပေါ်ပေါက်တတ်တယ်အဲ့ဒါကအရင်ကတည်းကပြဿနာဖြစ်နေတဲ့အိမ်အောင်ရေးမျိုးဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာလုံးဝကိုဆုံးဖြတ်ရတတ်တဲ့ကာလဖြစ်ပါတယ်အဲ့ဒီလိုမဟုတ်ဘူးအရင်ကတည်းကလည်းအဆင်ပြေတယ်အခုလည်းဘာပြဿနာမှမရှိတဲ့ဗုဒ္ဓဥသာသမီအိမ်အောင်တွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအလုတ်ကန်နဲ့ပတ်သက်ပြီးကိုရီးယားမိသားစုလမ်းကြောင်းဘဝလမ်းကြောင်းနဲ့ဆိုင်တဲ့စဉ်းစားဆုံးဖြတ်ရမယ့်ကိစ္စမျိုးလေးတွေကြုံရဖို့ရှိပါတယ်ထီထိုးမယ်ဆိုရင်တော့ဗုဒ္ဓဥသာသမီအနေနဲ့6နဲ့4ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ငှက်အစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကန်ရိုက်တာရရှိတယ်မှာဖြစ်ပါတယ်ဗျာအခုဟောဂျာတာဘေးသာသမီအနေနဲ့ဒီတစ်ပတ်ဒါကလာတဲ့မှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကပုတ်လို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ပုတ်လို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်ဂျာသာရေးသားသမီးတွေနဲ့ဒီတစ်ပတ်တာကလာတဲ့မှာကိုယ်အနေနဲ့ဖြည့်ရှင်းစရာကိစ္စလေးတွေကြုံရတတ်တယ်ဒါပေမဲ့အဲ့ဖြည့်ရှင်းစရာကိစ္စကအရန်ကြီးကိုကိုယ့်အတွက်ပင်ပန်းတာမျိုးခက်ခဲတာမျိုးအဲ့ဒီလိုအခြေအနေမျိုးတွေတော့မဟုတ်ဘူးဒါပေမဲ့ဖြည့်ရှင်းစရာကတော့ကျင်းနေကြုံပါအဲ့ဒီဖြည့်ရှင်းစရာကပေါ့လေးဖြည့်ရှင်းရတဲ့အကြောင်းအရာမျိုးပေါ့တစ်ခုရှိတာကမိမိအနေနဲ့ပေါ်ပေါ်ပါဖြစ်ရင်ရမယ့်ကိစ္စမျိုးကိုအရန်ကြီးလေးလေးနက်နက်ဖြစ်စေတာမျိုးတွေအကြောင်းအရာကိုကြီးမားသွားအောင်လို့ရမ်းပုံတွေကိုမီးစားသွားပစ်ထဲတာမျိုးတွေအဲ့ဒါမျိုးတွေတော့တော်လုပ်လို့မရပါဘူးအဲ့တော့ဒီတစ်ပတ်တာကာလထဲမှာအဓိကကြာသာရေးသားသမီးတွေနေနဲ့ဖြည့်ရှင်းစရာကိစ္စလေးတွေပေါ်ပေါက်တတ်တဲ့အဲ့ဒီဖြည့်ရှင်းစရာကတာမန်ပေါ်ပေါ်ပါဖြည့်ရှင်းစရာမျိုးတွေဖြစ်တတ်တယ်မိမိအနေနဲ့အေးအေးဆေးဆေးနဲ့ဖြတ်တန်းပြီးတော့ကြော်လောသွားနိုင်တဲ့အဖြစ်ချင်းတွေအမျိုးဖြစ်ပါတယ်ပြီးတော့ဂျာသာရေးသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လောက်စားဂျာသာရေးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာအထက်လူကြီးတွေရဲ့ဖိအားပေးခြင်းမျိုးတွေကိုခံရတတ်တယ်မိမိကဘယ်လောက်ကြီးပဲအင်းမျိုးမခံရတတ်ဘူးကိုယ့်ကိုဒီတစ်ပတ်တာကာလထဲမှာဂျာသာရေးသားသမီးတွေအနေနဲ့လုပ်ငန်းခွင်ထဲမှာအများပြောပြောနေတဲ့ကြည်နေကြည်စားအဲ့ဒီစကားကကိုယ်ရည်နဲ့အဓိကတက်ဆိုင်တဲ့ကာလဒီကာလထဲမှာကြီးနေကြီးစားပြီးတော့
တတိထားပြီးတော့သွာလာလောက်ကင်ဆောင်ရွက်ဖို့လိုတဲ့ကာလဖြစ်ပါတယ်။ပြီးတော့ဂျာလာဘေးသားမီကိုယ်ပိုင်လုပ်ငန်းလောက်ကင်နေတဲ့သူတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းတိုးချဲ့တာမျိုးတွေမလုပ်သင့်ပါဘူး။တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကမွန်လို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေပါတယ်။မွန်လို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလှုပ်ချင်တဲ့အရာတွေကိုမျောမှန်းထားတဲ့အရာတွေကထင်တိုင်းမပေါက်တာမျိုးလုတ်ခွင့်မရတာမျိုးတွေတွေ့ကြုံရတတ်တယ်။ဒီတစ်ပတ်ကာလထဲမှာကိုကဒါကိုလုတ်ချင်တယ်။မလုံငန်းခွင့်နဲ့မှာပေါ့နော်။ကိုကလုတ်ချင်တာကဒီနံပါတ်1။တကယ်တော့ကိုလုတ်ခွင့်ကိုကိုအထက်ကပေးတာမျိုးလုပ်ငန်းဘော်တွေအရတော်လည်းကောင်းကိုကိုပေးလို့တာကနံပါတ်2ဖြစ်နေတာမျိုး။အဲ့တော့ကိုလုတ်ချင်တဲ့တစ်ကိုလုတ်ခွင့်မရတဲ့အခြေအနေမျိုးတွေကြုံရတတ်တယ်။အဲ့တော့ဒီတစ်ပတ်ကာလထဲမှာတောက်ကြသားမိတဲ့နင်းတဲ့အဓိကကကိုလုတ်ချင်တဲ့အရာတွေကိုလုတ်ခွင့်မရဘဲနဲ့ဖြတ်တန်းရတတ်တဲ့ကာလအဲ့တော့စိတ်ပင်ပန်းဆင်းရဲပြီးတော့ဖြတ်တန်းရဖို့ရှိတဲ့ကာလဖြစ်ပါတယ်ပြီးတော့တောက်ကြသားသမီးဝန်ထမ်းနေအခြေခံလူတန်းစားကြီးလောက်လောဆာတောက်ကြသားသမီးတွေနေနဲ့ဝန်ထမ်းနေအနေနဲ့ရှေ့ပိုင်းမှာဆက်နောက်မှာပြောသလိုမျိုးလုပ်ငန်းခွင်ထဲမှာမိမိမလုတ်ချင်တဲ့မိမိမကင်တွဲခြင်းမလုတ်ကင်ခြင်းတဲ့အရာမျိုးတွေကိုလုတ်ကင်ခိုင်းတာမျိုးတွေခံရတတ်တဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်ကာလထဲမှာတောက်ကြသားသမီးရဲ့အနေနဲ့လုပ်ငန်းခွင်ထဲမှာကိုကအစိုးရပြောတဲ့အရာတွေကိုမလုပ်ချင်ဘူးဆိုပြီးတော့စက်ညင်ဘက်တွေတွားလုပ်လိုက်မယ်ဆိုရင်မလိုလားအပ်တဲ့စိုးကျိုးရလက်မျိုးတွေရတတ်ပါတယ်အဲ့တော့အတတ်နိုင်ဆုံးတိခံပြီးတော့ဖြတ်တန်းဖို့လိုအပ်တဲ့ကာလဖြစ်ပါတယ်ပြီးတော့တောက်ကြသားသမီးကိုပိုင်လုပ်ငန်းလုပ်ကြနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလတွေမှာငွေကြေးချမ်းဖြစ်တာမျိုးငွေကြေးအတွက်ခက်ခဲတဲ့ပြဿနာမျိုးတွေကြုံရဖို့ရှိပါတယ်ဖြည့်ချင်းစရာတွေကြုံရတတ်ပါတယ်ပြီးတော့တောက်ကြသားသမီးရှင်နေမြုံနိုင်ခြင်းတဲ့သူတွေအကျန်တီတစ်ကိုဖော်ဆောင်ခြင်းတဲ့သူမျိုးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရှင်နေမြုံနိုင်မှုအတ္တအကျန်တီတစ်တွေကိုမစတင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဆိုရင်တော့ပညာရေးနဲ့ပတ်သက်ပြီးတော့ရလက်မျောလင့်နေတဲ့သူမျိုးတွေဆိုရင်တော့ဆိုးရတဲ့ရလက်မျိုးတွေဥပမာဆောင်းမွေးကြတာမျိုးတွေတရင်ဆိုးတွေကြားတတ်ပါတယ်။အခုမှဒီတစ်ပတ်တာကာလထဲမှာစတင်မယ်ဆိုရင်ရောဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စတွေမစတင်တင်သေးတဲ့ကာလဖြစ်ပါတယ်။နိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့ငွေလင်ခံရတတ်ပါတယ်အဲ့ဒီအတွက်မိမိအနေနဲ့ဖြစ်နိုင်မယ်ဆိုတော့ဒီတစ်ပတ်ကာလထဲမှာမလုံတင်သေးတဲ့ကာလပါပဲကျမရင်းနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေအနေနဲ့နှလုံးနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေကိဟုပြုဖို့လိုအပ်ပါတယ်ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်ကာလထဲမှာကိုယ့်ရဲ့မိဘအတိုင်းဝိုင်းတွေငယ်ချင်းမိတ်ဆွေတွေသူတို့တွေရဲ့ပါဝင်ဆွတ်ဖက်မှုကြောင့်အချစ်ရင်းမှာပြဿနာပေါ်ပေါက်ဖို့ရှိပါတယ်အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ဘက်နဲ့ကိုနဲ့အနှဲငယ်စကားကတောက်ကစားဖြစ်ပြီးလူကြီးမိဘတွေမှာပါဝင်ရတဲ့လူကြီးမိဘတွေပါပါဝင်ပြီးတော့ဖြည့်ရှင်းပေးရတဲ့အခြေအနေမျိုးတွေကြုံရဖို့ရှိပါတယ်။ထီထိုးမယ်ဆိုရင်တော့တောက်ကြသားသမီးတွေအနေနဲ့၈နဲ့၅ကိုပါအောင်ထိုးပေးပါ။ရရအနေနဲ့ကတော့ကိုယ့်ရဲ့အိမ်အနီးအနားမှာရှိတဲ့ဖျားတဆူဆူကိုရဲ့ကိုယ့်ရဲ့မွေးနံတောက်ကိုသွားပြီးတော့ဖျားရေတက်ပေးပေးပါ။ဘလောက်တက်ပဲပေးရမှာလဲဆိုရင်မိမိရဲ့သက်စိတ်ရေတက်ပဲပူဇော်ပေးပြီးသွားရင်မိမိအနေနဲ့အဲ့ဒီတောက်ကြတောင်းမှာပဲတပြေပန်း6ညွန့်ဖျားကိုလှူဒန်းပေးပါအဲ့ဒီလိုပြုလိုက်မယ်ဆိုရင်တော့ကိုယ်စီကိုအကောင်းသောကံရိုက်တာရရှိတယ်မှာဖြစ်ပါတယ်ဗျာစနေတောင်းမိရင်အနေနဲ့ဒီဘက်တာကာလာထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကသဖူးလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေပါတယ်တဖူးလို့ခေါ်တဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလာထဲမှာမိမိရဲ့စိတ်လက်တွေကအရန်ကိုပေါ်ပါလန်းဆန်းနေတာမျိုးတွေကြုံရတတ်တယ်မိမိအနေနဲ့ဘယ်အရာရဲ့ဖိအားဘယ်အရာရဲ့လောင်ရိပ်အောက်မှာမရှိဘဲနဲ့ကိုယ်အနေနဲ့လုံးဝကိုစိတ်လက်ပေါ်ပါပြီးတော့ဖြတ်တန်းဖို့ရှိတဲ့ကာလဒီတစ်ပတ်တာကာလာထဲမှာမိမိအနေနဲ့ဖိအားဒဏ်တွေအောက်ကနေပြီးတော့ရုံးထွက်လွတ်မြောက်ဖို့ရှိတဲ့ကာလလို့ပြောချင်ပါတယ်အဓိကကလုပ်ငန်းနဲ့ပတ်သက်တာမျိုးတွေကိုယ်အနေနဲ့ရလက်ပိုင်းနဲ့ပတ်သက်ရင်တော့ရလက်ပိုင်းနေကောင်းမွန်မယ်ရလက်ပိုင်းတွေကအဆင်ပြေမယ်လို့ပြောတာမဟုတ်ဘူးအဓိကကဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ဖိအားမရှိဘဲနဲ့လွတ်လွတ်လပ်လပ်နဲ့ဖြတ်တန်းရမှာအဲ့တော့အဓိကကလုံးဝကို relax အနားယူတဲ့ကာလလို့ပြောချင်ပါတယ်အဲ့တော့လုပ်ငန်းဝင်တဲ့ပတ်သက်ရင်လည်းအရင်ကကိုယ်အနေနဲ့လုပ်ငန်းအပေါ်ကိုအရန်ဟိုအင်တိုက်အားတိုက်တွေနဲ့အားဆိုင်ထားတဲ့အရာတွေဒီတစ်ပတ်တာကာလထဲမှာအားဆိုင်စရာမလိုတာမျိုးပေါ့ပေါ့ပါနဲ့ဖြတ်တန်းနေရဖို့ကိုကိုအခွင့်အမ်းပေးတာမျိုးအဲ့ဒီလိုအခြေအနေမျိုးတွေဖြစ်ပေါ်ရှိပါတယ်ပြီးတော့စနေသားသမီးဝန်ထမ်းတွေအခြေခံလူတန်းစားကြီးလက်ရစားစနေသားသမီးတွေနဲ့ဒီတစ်ပတ်ကာလထဲမှာကိုလုတ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်ထဲမှာအလုံးနဲ့ပတ်သက်ပြီးတော့မိမိအနေနဲ့ခွင့်ရရှိရတာမျိုးတွေခီးသွားခွင့်ရတာမျိုးတွေလုပ်ငန်းပေါ်တွေနဲ့အတူတူခီးထွက်ခွင့်ရတာမျိုးတွေအဲ့ဒီလိုမျိုးတွေနဲ့ပေါ့ပေါ့ပါနဲ့ဖြတ်တန်းဖို့ရှိတဲ့ကာလဖြစ်ပါတယ်နောက်တစ်ခုက
လုပ်ငန်းခွင်ထဲမှာတစ်ခုရှိတာကမိမိအနေနဲ့ပေါ့ဘဝနဲ့ဖြတ်သန်းရဖို့ရှိတယ်လို့ကိုယ်လုပ်ကြရမယ့်အရာတွေကလုံးဝကြီးမရှိတာမျိုးတော့မဟုတ်ဘူးအဲ့ဒီအရာတွေကိုကိုယ်အနေနဲ့ခြံထားခဲ့တာမျိုးပြစ်ထားခဲ့လို့ရတဲ့အခြေအနေမျိုးကိုရရှိတာမျိုးအဲ့တော့ပြီးသွားရင်တော့အဲ့ဒီအလုပ်တွေကကိုယ်အနေနဲ့ပြန်ပြီးတော့ဖြည့်ရှင်းရမှာပဲပြီးတော့စနေသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလအထဲမှာမိမိအလုပ်ခေတ္တခဏရန်နာပြီးတော့အစောကပြောတဲ့ခီးထွက်တာမျိုးတွေစိတ်လက်ပေါ်ပေါ်ပါဖြတ်တန်းရတာမျိုးတွေအဲ့ဒါမျိုးတွေကြုံရဖို့ရှိပါတယ်ဒီတစ်ပတ်တာကာလမှာအလုပ်နဲ့ပတ်သက်ပြီးတော့ရလက်ကောင်းခြင်းဆိုခြင်းဆိုတဲ့အရာမျိုးတွေမရှိပါဘူးမိမိကတော့ခီးမထွက်ဘူးအလုပ်ကိုပဲအားစိုက်ထားမယ်ဆိုရင်တော့ဒီတစ်ပတ်တာကာလမှာဘာအဖြစ်ရလက်မှာမျိုးမှာရဖို့မရှိပါဘူးအကောင်လည်းမရတော့အစိုးရရဖို့မရှိတဲ့ကာလဖြစ်ပါတယ်ပြီးတော့စနေသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီတစ်ကိုဖော်ဆောင်ခြင်းတဲ့သူမျိုးတွေဆိုတော့ရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီတစ်တွေကိုမစတင်တင်နေတဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမယ်ဆိုတော့ဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စကတော့ကောင်းမွန်တဲ့အဖြေမျိုးရဖို့ရှိပါတယ်။အလုပ်လျှောက်ထားတဲ့ကိစ္စမျိုးတွေအတွက်အင်တာဗျူးသွားရောက်ပြီးဖြေဆိုရမှာမျိုးဆိုတော့ဒီတစ်ပတ်တာကာလထဲမှာအဖြေရလက်တွေကောင်းဖို့မရှိပါဘူး။နောက်တစ်ချိန်ထပ်ပြီးစူးစမ်းဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။နိုင်ငံခြားသွားမယ်လို့ကြံရွယ်ထားတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ခွေးအစာကျွေးပြီးတော့ဆူတောင်းပေးပါအဲ့ဒါဆိုရင်ဒီတစ်ပတ်တာကာလထဲမှာနိုင်ငံခြားခီးနဲ့ပတ်သက်ပြီးတော့စတင်လို့လည်းကောင်းတယ်လို့ပို့ပြီးတော့အဆင်ပြေချောမွေ့ဖို့ရှိပါတယ်ကျန်းမာရေးနဲ့ပတ်သက်ရင်တော့စနေသားသမီးတွေအနေနဲ့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာလေးတွေဂရုစိုက်ပေးဖို့လိုပါတယ်ငယ်ရွယ်သူစနေသားသမီးတွေအနေနဲ့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာတောင်းတဲ့တောင်အတိမ်ဆောင်မခံတာမျိုးအမှားမခံတဲ့အခြေအနေမျိုးတွေကြုံရဖို့ရှိပါတယ်တောင်းတဲ့တောင်အနှဲငယ်စကားလေးမှားလိုက်တာနဲ့ပြဿနာဖြစ်တတ်တဲ့ကာလဖြစ်လို့အခြေအနေနဲ့ပတ်သက်ရင်တော့ဂရုစိုက်ဖို့လိုပါတယ်အိမ်အောင်တဲ့စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးမှာပုံမှန်အတိုင်းပဲဖြတ်သန်းနေဖို့ရှိပါတယ်တခုရှိတာကအိမ်အောင်ရေးမှာငွေကြေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အကြောင်းအရာကိုအကြောင်းပြုပြီးတော့အနှဲငယ်တော့စကားများဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ထီထိုးမယ်ဆိုရင်တော့စနေသားသမီးတွေအနေနဲ့ရှစ်နဲ့တုံညကိုပေါအောင်ထိုးပေးပါရဲရရအနေနဲ့ကတော့ဖုံးကြီးတစ်ပါးပါးကိုမိမိအနေနဲ့ပဲမုတ်ဆိုတာစားတဲ့ပဲမုတ်နော်ပဲအမုတ်မဟုတ်ဘူးပဲမုတ်ကိုတစ်မျိုးမျိုးကိုလှူဒန်းပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာ